ခုတင်ဆက်ပေးမယ့်သတင်းကတော့ American Company Coca-Cola မှ9နှစ်အတွင်းမြန်မာနိုင်ငံမှာ American Dollar တန်း100မြုပ်နှံမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးစားသောက်ကုန်ထုတ်လုပ်တဲ့ American Company တစ်ခုဖြစ်တဲ့ Coca-Cola Company ဟာ9နှစ်အတွင်းမြန်မာနိုင်ငံမှာ American Dollar တန်း100မြုပ်နှံမယ်လို့ဒီနေ့ဇွန်လ4ရက်နေ့ကမော်ဘီမြို့နယ်မှာပြုလုပ်တဲ့ Coca-Cola အချို့ရေးစက်ရုံဖွင့်လှစ်မှုခန်းနာကနေသိရပါတယ်။ဒါအပြင်အလုပ်ကိုင်ခွင့်လန်းပေါင်း 2,000 ကျော်ကိုဖန်တီးပေးသွားမယ်လို့လည်းသိရပြီးလက်ရှိမှာတော့ Coca-Cola နဲ့ Sprite မြန်မာစာရိုက်နေထားတဲ့ plastic ဘူးကုန်အချို့ရေးတွေကိုမြန်မာနိုင်ငံမှာထုတ်လုပ်ဖြန့်ချိပြီးဖြစ်ပါတယ်။လာမယ့်ရက်ပိုင်းအတွင်းမှာတော့ဖန်ပလင်းနဲ့အလူမီနီယံတန်ဖိုးတွေကိုဆက်လက်ထုတ်လုပ်သွားဖို့ရှိတယ်လို့လည်းသိရပါတယ်။ Coca-Cola ကုမ္ပဏီဟာပြီးခဲ့တဲ့2012ခုနှစ်အတွင်းကတည်းကမြန်မာနိုင်ငံကိုစတင်ဝင်ရောက်က Max Plus အချို့ရေးတွေကိုထုတ်လုပ်ဖြန့်မြူးနေတဲ့ပင်းရကုမ္ပဏီနဲ့ပူးပေါင်းခဲ့ပြီး Coca-Cola တစ်စိတ်အချို့ရေးတွေကိုတင်သွင်းဖြန့်ချိမှုစတင်ခဲ့ပါတယ်။အချို့ရေးထုတ်လုပ်ဖို့စက်ရုံကိုတော့ဒီနေ့ဇွန်လ4ရက်နေ့မှာဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစက်ရုံဖွင့်လှစ်မှုအခမ်းအနားကိုမြန်မာနိုင်ငံကိုရောက်ရှိနေတဲ့ American နိုင်ငံသားရေးဝင်ကြီးဟောင်း Madeleine Albright တက်ရောက်ခဲ့ပါတယ်။ဒါအပြင် Coca-Cola ကုမ္ပဏီရဲ့ဥက္ကဋ္ဌနဲ့အမှုဆောင်အရာရှိချုပ်ကစက်ရုံကိုဖွင့်လှစ်ပေးခဲ့ပြီး Coca-Cola အနေနဲ့မြန်မာနိုင်ငံမှာအပြုသဘောဆောင်တဲ့အမြင်နဲ့ပုံမကောင်းမွန်တဲ့နေရာနဲ့ဘဝတွေကိုကိုစားပြုတယ်လို့ပြောကြားခဲ့ပါတယ်ရှင်။